စမရီနျူးစ်ရဲ့တင်ဆက်မှုမှန်သမျှကိုဦးဦးဖြည်းဖြားတဝကြီးကြည့်ချင်နေစဉ်တော့ MPT SIM card နဲ့8377ကို ON on လို့သာပို့လိုက်ပါတရက်ကို99ကျပ်နဲ့တဝကြီးတညောင်းကြီးသာဖတ်လိုက်ပါရရှင်မမေ့နဲ့နော် 8377ဒီကနေ့လည်းဒီမှာချက်ကိုရိုနာဗိုင်းရပること့ရဲ့ရှင်းမြစ်ကိုအမေရိကန်စုံစမ်းနေရဲဆိုတဲ့သတင်းအပအဝင်ဒီကနေ့နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုရှုစားရမှာဖြစ်ပါတယ်။ကိုရိုနာဗိုင်းရပရှင်းမြစ်အတိအကျကိုအမေရိကန်စုံစမ်းနေကြောင်းထရန့်ပြောကြားခဲ့ပါတယ်။တကဘာလုံးကိုချိန်ချောက်နေတဲ့ကိုရိုနာဗိုင်းရပဟာဝူဟန်ကသားစိန်ငါးစိန်ဈေးတန်းတစ်ခုကပြန့်နှံ့လာတာလား။ဝူဟန်တခွဲကန်တစ်ခုကနေပြီးမတော်တဆစပြန့်လာသလားဆိုတာကိုအပြည့်ထုတ်နိုင်ဖို့စုံစမ်းနေကြောင်းအမေရိကန်သမ္မတဒေါ်နယ်ထရန့်ကပြောကြားခဲ့ပါတယ်။ COVID-19 ရောဂါဖြစ်ပွားစေတဲ့ SARS-CoV-2 ကိုရိုနာဗိုင်းရပ်စ်ဟာပြီးခဲ့တဲ့နှစ်ကုန်ပိုင်းတုန်းကတရုတ်နိုင်ငံအလယ်ပိုင်းဝူဟန်မြို့မှာရှိတဲ့သားစိန်ငါးစိန်ဈေးတစ်ခုကနေပြီးစတင်ကူးစက်လာတာပါ။အခုတော့ကမ္ဘာနိုင်ငံပေါင်း230ကျော်ထိဗိုင်းရပ်စ်ပြန့်နှံ့နေတာဖြစ်ပြီးကူးစက်ခံရသူ2သန်းကျော်နဲ့သေဆုံးသူ33,000ကျော်ရှိသွားပါပြီ။အကျိုးခံမှန်းသီအိုရီကတော့ဒီဗိုင်းရပ်စ်ဟာတဘာဝအတိုင်းဖြစ်လာတာမဟုတ်ဘဲလူသားတွေတခွဲကန်းနဲ့မှစမ်းသပ်ဖန်တီးထားတာမျိုးဖြစ်နိုင်တယ်လို့သုံးသပ်ကြပါတယ်။အရင်ကလည်းအမေရိကန်စစ်ဘက်နဲ့ထောက်လှမ်းရေးအရာရှိအချို့ကကိုရိုနာဗိုင်းရပ်စ်ရဲ့ရှင်းမြစ်ကိုတိတိကျကျဖော်ထုတ်နိုင်ဖို့စုံစမ်းနေတယ်လို့အရေးအမွတ်ပြောကြားခဲ့ပူးပါတယ်။အင်ဂျီရောသတင်းစာရှင်းလင်းပွဲမှာတော့ Fox News ရဲ့သတင်းတောက်ကဒီအကြောင်းကိုမေးမြန်းတဲ့အခါမှာထရန့်ကစောင့်ကြည့်ရအောင်မှဖြစ်ကြောင်းစိုးရွားလာတဲ့အမှားအယွင်တစ်ခုခုများကြုံခဲ့ရလားဆိုတာကိုအမေရိကန်အစိုးရကမချွင်းမချန်စုံစမ်းသွားမှဖြစ်တယ်လို့ပြောကြားခဲ့ပါတယ်။တခွဲကန်ကနေဗိုင်းရပ်ပြန့်နေဆိုတဲ့ခန့်မှန်းချက်နဲ့ပတ်သက်လို့တရုတ်သမ္မတစီကျင်းပင်နဲ့ဆွေးနွေးခဲ့လားဆိုတဲ့မေးခွန်းကိုတော့ထရန့်ဟာအတိအကျဖြေဆိုဖို့ငြင်းဆန်သွားပါတယ်။အစောပိုင်းမှာအမေရိကန်နိုင်ငံခြားရေးဝန်ကြီးမိုက်ပွမ်ပီရိုကကူးစက်မှုတွေအစပြုရာရှင်းပြနေပတ်သက်လို့တရုတ်အစိုးရအနေနဲ့ပို့ပြီးတော့ပွင့်လင်းမြင်သာရှိစေလို့ကြောင်းတောင်းဆိုထားပါတယ်။အမေရိကန်ထောက်လှမ်းရေးကတရုတ်ဟာကိုရိုနာဗိုင်းရပ်စ်ကိုတမင်စဖြန့်တာမဟုတ်ပဲလုံခြုံရေးအစီအမံအားနည်းချက်ကြောင့်ဓာတ်ခွဲကန်းဝန်ထမ်းတယောက်စီကနေဈေးထဲကိုမတော်တဆရောက်မိသွားတာမျိုးဖြစ်နိုင်တယ်လို့လည်းယူဆထားဟန်ရှိတာပါအမေရိကန်ထိုက်တန်ဗိုလ်ချုပ်တဦးဖြစ်တဲ့မတ်စ်မီလီကလည်းတခွဲကန်းကနေဗိုင်းရပ်စ်စပြန့်တယ်ဆိုတဲ့ theory တွေကိုတန်လျာအတွင်းနဲ့စုံစမ်းနေပေမဲ့လောလောဆယ်မှာထင်ရှားတဲ့အထောက်အထားမတွေ့ရသေးကြောင်းမှတ်ချက်ပေးခဲ့ပါတယ်။နိုင်ငံတကာတခွဲသုတေသနပညာရှင်အချို့ကစားကုတ်တူကိုရိုနာဗိုင်းရပ်စ်ကိုလူတွေဖန်တီးတယ်ဆိုတဲ့အချက်ကိုငြင်းပယ်ထားပေမဲ့ဒီဗိုင်းရပ်စ်ရဲ့မူလအစရှင်းမြစ်နဲ့ပတ်သက်ပြီးပရဟိစံပြီးရှုပ်ထွေးနေစေလို့သိရပါတယ်။မြောက်ကိုရီးယားတန်အရာရှိဟောင်းတယောက်ဟာတောင်ကိုရီးယားလွတ်တော်ရဲ့ရွေးကောက်ပွဲမှာအနိုင်ရသွားတဲ့သတင်းကိုဆက်လက်ရှုစားရမှာပါ။မြောက်ကိုရီးယားတန်တမန်အရာရှိဟောင်းတဦးဟာတောင်ကိုရီးယားလွတ်တော်ရွေးကောက်ပွဲမှာအနိုင်ရပြီးအမျိုးသားညီလာခံကိုစားပြုအမတ်တဦးဖြစ်သွားပါပြီ။ထိုင်ယောင်ဦးဟာမြောက်ကိုရီးယားအစိုးရအရာရှိဘဝကနေပြီးတောင်ကိုရီးယားရွေးကောက်ခံအမတ်ဖြစ်ခွင့်ရတဲ့ပထမဆုံးပုဂ္ဂိုလ်အနေနဲ့လည်းမှတ်တမ်းဝင်သွားပါတယ်။ထဲဟာဂန်းနန်းခရိုင်မှာအတိုက်အခံပြည်တော်စုအနာဂတ်ပါတီကိုကိုစားပြုရှင်ပြိုင်ပြီးတော့အနိုင်ရခဲ့တာပါ။ထဲဟာအရင်ကမြောက်ကိုရီးယားရဲ့ဗြိတိန်နိုင်ငံဆိုင်ရာဒုတိယတန်အမတ်ကြီးအဖြစ်တာဝန်ယူခဲ့ပူပါရတယ်။2016မှာတော့မိသားစုနဲ့အတူတောင်ကိုရီးယားကိုထွက်ပြေးတင်ဆောင်လာခဲ့တာပါ။သူဟာတောင်ကိုရီးယားမှာရွှေ့ပြောင်းခိုလုံလာတဲ့ရာဒူးဒုတိယအကြီးဆုံးမြောက်ကိုရီးယားအစိုးရအရာရှိအနေနဲ့လည်းမှတ်တမ်းဝင်ခဲ့ပါရတယ်။ထဲကစိုက်ဘာလုံခြုံရေးအတွက်ကြိုတင်ပြင်ဆင်ထားတဲ့အနေနဲ့နာမည်ရင်းကိုမသုံးဘဲတေကူမင်းဆိုတဲ့နာမည်နဲ့ရွေးကောက်ပွဲဝင်ခဲ့တာပါသူဟာဂန်းနန်ရွေးကောက်ပွဲမှာထောက်ခံမဲ 58.4 ရာခိုင်နှုန်းအထိရရှိခဲ့ပြီးအောင်ပွဲရလဒ်ကိုကြားသိချိန်မှာဝမ်းသာလွန်းလို့တော့ငိုကြွေးခဲ့ပါတယ်သူအနေနဲ့ဒေသခံပြည်သူတွေရဲ့အနာဂတ်ကိုကွဲပြားခြားနားတဲ့နီလန်းသစ်တွေနဲ့ကုညီတိဆောက်ပေးသွားမယ်လို့ဂတိပြုကြောင်းထဲကဆိုပါတယ်ကနမထဲအနိုင်ရရှိခဲ့တဲ့ဆိုပေမဲ့ရွေးကောက်ပွဲကြီးတစ်ခုလုံးရဲ့ရလဒ်ကိုကြည့်ရှုမယ်ဆိုရင်လက်ရှိအနာရဒီမိုကရက်ပါတီဟာတောင်ပြိုကမ်းပြိုရလဒ်မျိုးနဲ့အောင်ပွဲခံခဲ့တာကိုတွေ့ရမှာပါတကဘာလုံးအပြစ်အခက်ရက်စဲရေးချင်ညာနိုင်ဖို့ကြိုးစားနေတဲ့ပြင်သစ်သမ္မတအကြောင်းကိုဆက်လက်ရှုစားရမှာပါကယောဂချင်းချောက်မှုကိုစွတ်စွတ်ရွရွခံစားနေရတဲ့လက်ရှိကာလမျိုးမှာတကဘာလုံးဟာအပြစ်အခက်ရက်စဲနိုင်ဖို့ကြိုးစားသွားမယ်ဆိုပြီးပြင်သစ်သမ္မတအီမန်နျူရယ်မက်ခရွန်ကပြောပါတယ်ပြင်သစ်ရေဒီယိုကနေတဆင့်ပြောကြားရမှာမက်ခရွန်ကသူဟာကုလသမဂ္ဂလုံခြုံရေးကောင်စီအမြဲတမ်းအဖွင့်ဝင်နိုင်ငံအချို့နဲ့ကနအူးအဆင့်
ဆွေးနွေးသဘောတူညီမှုတွေရရှိထားပြီလို့မှတ်ချက်ပေးသွားပါတယ်။ကုလသမဂ္ဂကတကဘာလုံးအပြစ်အခက်ရစဲရေးကြေညာချက်ထုတ်ပြန်နိုင်ရေးအတွက်လုံခြုံရေးကောင်စီမှမဲခွဲဆုံးဖြတ်မှာဖြစ်ပြီးရုရှားသမ္မတဗလာဒီမာပူတင်စီကအပြစ်အဝပူးပေါင်းထောက်ခံမှုကိုလည်းညှော်လင့်ထားကြောင်းမက်ခရွန်ကဆိုပါတယ်။တကဘာလုံးအပြစ်အခက်ရစဲရေးကိစ္စကိုပြင်သစ်အပြင် တရုတ်အမေရိကန်နဲ့ဗြိတိန်တို့ဟာလူလားထောက်ခံနေကြောင်းရုရှားအစိုးရကလည်းတူညီရတဲ့သဘောထားရှိမယ်လို့ယုံကြည်ကြောင်းမက်ခရွန်ကအတည်ပြုခဲ့ပါတယ်။လက်ရှိအချိန်မှာတကဘာလုံးချင်းချက်မရှိအပြစ်အခက်ရစဲထားသင့်ပြီးဆိုတာကိုတရုတ်သမ္မတဆီဂျင်ပင်သမ္မတဒေါ်နယ်ထရန့်နဲ့ဝန်ကြီးချုပ်ဘော်ရစ်ဂျွန်ဆန်တို့ကသူနဲ့တတဘောတဲ့လက်ခံယူဆကြောင်းမက်ခရွန်ကပြောကြားသွားပါတယ်။ ဒါပေမဲ့ကမ္ဘာနိုင်ငံကောင်းဆောင်တွေနဲ့ဘလို့အချက်လက်တွေသဘောတူကြလဲဆိုတာကိုတော့အတိအကျမထုတ်ပြန်ပါဘူး။အစောပိုင်းမှာကုလသမဂ္ဂအကြီးအကဲအန်တိုနီဂူတာရက်စ်ကရောဂါပိုးသိနေတဲ့ကာလမျိုးမှာစစ်ပွဲတွေအလုံးရပ်တန့်ထားစေလို့ကြောင်းတိုက်တွန်းပန်ကြားထားခဲ့ပူပါသေးတယ်။ဒိမတ်မှာတော့မူလာလန်းကျောင်းတွေပြန်ဖွင့်နေပြီဆိုပေမဲ့မိဘအချို့စိတ်ပူနေရဆဲဆိုတဲ့သတင်းကိုဆက်လက်တင်
ဲ့ကျောင်းသားမိဘတွေအနေနဲ့ကလေးတွေကိုကျောင်းလွတ်တင်မလွတ်တင်ဆိုတဲ့ကိစ္စအပေါ်မှာစဝေစဝါဖြစ်နေကြရပါတယ်။ဒိမ့်မဟာဥရောပမှာကိုဗစ် -19 ရောဂါကူးစက်မှုတွေစတင်ချိန်ကတည်းကကျောင်းတွေကိုပိတ်ဆေခဲ့တာအပါအဝင်ထိရောက်တဲ့အစီအမံတွေနဲ့အဆောဆုံးတုံ့ပြန်နိုင်ခဲ့တဲ့နိုင်ငံတစ်ခုပါ။ဧပြီ15မှာတော့ဒိမ့်မတ်ကအသက်12နှစ်အောက်ကျောင်းသူကျောင်းသားတွေကျောင်းပြန်တက်ဖို့အစိုးရကခွင့်ပြုပေးလိုက်ပါတယ်။ဥရောပမှာတော့ဒိမ့်မတ်ဟာ COVID-19 ကြောင့်တင်းကျပ်ထားရတဲ့အစီအမံတွေနဲ့ပတ်သက်ပြီးပညာရေးကဏ္ဍမှာပထမဆုံးပြန်ဖြေလျှော့တဲ့နိုင်ငံပါ။ဧပြီ15မှာကိုပင်ဟေဂင်မြို့တော်မှာဝန်ကြီးချုပ်မတ်တီ ဖရီဒါရစ်ဆန်ကိုယ်တိုင်ကျောင်းတစ်ကျောင်းကိုတွားရောက်ပြီးကလေးတွေကိုကြိုဆိုနှုတ်ဆက်ခဲ့တာတွေ့ရပါတယ်။ကျောင်းတွေမှာကလေးတွေရဲ့တကူရည်တန်ရှင်းရေးကိုအကူအညီဆောက်ရှောက်ဖို့လူချင်းခက်ခွာခွာနေပြီးပညာသင်ယူစေဖို့အပါအဝင်ကူးစက်ယောဂထိမ့်ချုပ်ရေးအစီအမံတွေကိုတော့သတ်မှတ်ပြတန်းပေးထားတယ်လို့သိရပါတယ်။ဒါပေမဲ့ကလေးမိဘတွေကိုယ်တိုင်ကဒီအချိန်မှာသားသမီးတွေကိုကျောင်းပြန်ပို့ဖို့တင့်မတင့်ချီတုံချတုံဖြစ်ပြီးဒီဟောက်ဝင်နေစေပါကျောင်းစာဖွင့်တဲ့နေ့မှာကလေးအလုံးကျောင်းမတက်သေးပေမဲ့လာမယ့်ရက်ပိုင်းတွေမှာကျောင်းသူကျောင်းသားအရေးအတွက်တဖြည်းဖြည်းပြန်တိုးလာမယ်ဆိုပြီးစာသင်ကျောင်းတွေကမျှော်လင့်နေပါတယ်။ဒိမ့်မတ်မှာတော့လက်ရှိအချိန်ထိ COVID-19 အတည်ပြုလူနာ 6,800 နီးပါးရှိနေပြီးလူပေါင်း 300 ကျော်သေဆုံးခဲ့ရပြီးပါပြီ။နောက်ဆုံးအနေနဲ့ညရောက်မှာအိမ်အပြင်ထွက်သူတိုင်းမျက်နှာအကကွယ်တက်ရမယ်ဆိုတဲ့အမိန့်ထုတ်ဖို့စီစဉ်နေတဲ့သတင်းကိုရှုစားရမှာပါ။အမေရိကန်နိုင်ငံနယူးယောက်ပြည်နယ်မှာလူတိုင်းအိမ်ပြင်ထွက်မယ်ဆိုရင်နှာခေါင်းစည်းဒါမှမဟုတ်မျက်နှာအကကွယ်တပ်ဆင်ဖို့ပြည်နယ်အစိုးရကအမိန့်ထုတ်ပြန်တော့မယ်လို့သိရပါတယ်။ပြည်နယ်အုပ်ချုပ်ရေးမှူးအန်ဒရူးကူအိုမိုကဒီအထူးအမိန့်ကိုလက်မှတ်ရေးထိုးပြီးတော့3ရက်အကြာမှာအသက်ဝင်စေမယ်လို့ဆိုပါတယ်။အဲ့ဒီ3ရက်အတွင်းမှာနယူးယောက်ဒေသခံတွေအနေနဲ့မျက်နှာအကကွယ်အတွက်လိုအပ်တဲ့ကြိုတင်ပြင်ဆင်မှုတွေလှုပ်ဆောင်ခွင့်ရရှိမှာပါ။လူတွေလှုပ်ရှားသွားလာမှုကိုကန့်သတ်တဲ့အစီအမံကိုအကြောင်းအမျိုးမျိုးကြောင့်မလိုက်နာနိုင်တဲ့သူတွေဟာအိမ်အပြင်ထွက်ပြီးအများပိုင်းနေရာတွေမှာလှုပ်ရှားသွားလာတဲ့အခါနှာခေါင်းနဲ့ပါးစပ်တွေကိုတိတိယောက်ယောက်ကာကွယ်ထားဖို့လိုအပ်လာတော့မှာပါ။နယူးယောက်ကပြည်သူတွေအားလုံးကူးစက်မှုညှဉ်းပန်းညှဉ်းပန်းကိုပြေလျှော့သွားဖို့ဝိုင်းဝန်းစ조사ဖို့လိုအပ်ကြောင်းလဲကုအမှုကပြောပါတယ်။ယူရောဟာအချင်းနေဆိုးကနေမလွတ်သေးပေမဲ့ဒီကက်ယောဂါကိုဆုံးခန်းတိုင်အောင်တားဆီးနိုင်မယ်လို့ယုံကြည်ကြောင်းကုအမှုကပြောပါတယ်။အမေရိကန်ယောဂါထိန်းချုပ်ရေးနဲ့တားဆီးရေးဌာနကလူတွေအနေနဲ့လမ်းထွက်ရင်နှာခေါင်းစည်းတက်ဖို့ဒါမှမဟုတ်မျက်နှာကိုတနည်းနည်းနဲ့ကာကွယ်ဖို့တိုက်တွန်းထားတာပါ။ယူရောမြို့ကြီးတရှိယာယူရောပြည်နယ်ဟာ COVID-19 အတည်ပြုလူနာပေါင်း2,100ကျော်ရှိနေပြီးသေဆုံးသူ11,000ကျော်လွန်သွားပါပြီ။ဒီကနေ့တော့နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုရှုစားကြရတာဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးအထူးပဲတင်ရှိပါတယ်။ကျမကတော့အစီအစဉ်တင်ဆက်သူတင်းနေယူပါ7 News ရဲ့တင်ဆက်မှုမှန်သမျှကိုဦးဦးဖြည်းဖြားတဝကြီးကြည့်ချင်နေစင်တော့ MPT SIM card နဲ့8377ကို ON on လို့သာပို့လိုက်ပါ။တရက်ကို69ကျပ်နဲ့တဝကြီးတညောင်းကြီးသာဖတ်လိုက်ပါရရှင်။မမေ့နဲ့နော်8377